Claro, claro. ¿Qué planes pones tú? Che, da mi pia. Ya la, si yo he ya la. Ya he che. ¿Qué planes pones más? Che, ¿qué no che? ¿Tú me canales ya pones? Ja. Pues mi dando está para la Oh, che, pet hai, che. vida. Se te ha obesidad. Y ya se supo que consuelo que ya presenta viejo chuevo chuevo. Desa, we mo, ya mo muquen, a ver, ya. Sorry, moment at the bureau, Mesia Pashine. Moment at the bureau, the Mitchama, Pasante Nyazon Piama, children. Moment at the Mesia, she that is me out, so so young, me then. So what I think, Poman Jane, that young, Mesia, she that me out. Moment, Sura. No. Moment, your definition, Lee. Moment of blue to find out in the Georgie bar. The find out. Series of time. Yeah, The go on. effect of a force. How do you love your jiva? Force and distance from the axis. And I know formula, but the final one. Any effect. Tiny effect, man. No? Tiny effect or the force got movement, man. But people don't see it. Are they all like their karma? Tiny so de lazy, you will keep on seeing. I don't know, movement will call it.
moment ရဲ့ formula ကိုပြောပါဆိုရင်เนาะ moment ဆိုတာဒီတက်ရောက်တဲ့အပမာဏเนาะ force နဲ့ဘာနဲ့မျှောက်ရမှာလဲဆိုရင် distance ဘာ distance ဖြစ်ရမှာ perpendicular distance ဘယ်နဲ့ဘယ်ကြတော့ between the เนาะ pivot and force เนาะအားတက်ရောက်ရလမ်းကြောင်းဒီသိကြပြောမယ်ဆိုရင်တော့เนาะ line of action of force ပေါ့ဒါပေမဲ့မင်းတို့ကတော့ဒီအတန်းငယ်သေးတဲ့အတွက် within the force and moment center တမို့ between the force and pivot ဒါမျိုးကြည့်လိုက်ရင်ရပါပြီ moment ရဲ့ unit ကိုပြောကြည့်အောင် moment ရဲ့ unit newton ဘာဖြစ်လို့လဲ force က newton နဲ့လာမယ် distance က meter နဲ့လာမယ်ဒါကြောင့်မလို့ newton meter ခလေးတို့တစ်ချက်မြင်တာနည်းနည်းမှောင်နေမှာဖြစ်နေတယ်ဘာလို့ဒီဘက်ကဒရင်ပေါက်ဖွင့်ထားတော့အလင်းနည်းနည်းလေးပြန်နေလို့နော် okay အိမ်ရှမ်းမြေတို့ကောင်းဆက်ဝိရေမွန်တို့ရတော်ချွေးဖို့ဒီဟင်းချွေးကြီးအဲကပ္ပရာတွေမဖွင့်ရသေးဘူးတန်တစ်စားနန်းတစ်စားတန်တစ်စားဒီဘက်ကသမီးဘာလို့ပြတ်တာဒီကဲသမီးခီးသွားနေတဲ့ကျောင်းကိုဖုံးဆက်ထားရစေအဲကျောင်းကိုဒီချက်မေးတော့နန်းတစ်စားလိပင်လားဆိုတော့မတင်ထားဘူးလို့ပြောတော့ဒီချက်သမီးဖုံးဆက်ထားရစေဟုတ်လားအဲ့ဒါဆိုရင်တော့ဒီချက်ကိုပါလေဒီမှာတန်တဲ့ကလေးတွေကသမီးလိပင်ထားရဆိုဒီချက်အဲ့ကောင်ကလိတော့ပေးလိုက်တယ်ဒါမဲ့ reception ကိုဒီချက် message လမ်းပို့တဲ့အခါမှာတမိမတင်ထားဘူးလို့သူကပြောတယ်အဲ့ဒါကြောင့်နော်ဟုတ်ပေါ့နောက်ဆိုရင်ဒီ share ကိုလေဟို personal viber မှာနှမ်းပြီးတော့ရေးလိုက်နော်တေချာအောင်ဟုတ်လားဒီချက်ဒီ personal viber ရောက်လာတယ်ဆိုရင်တော့ဒါဒီချက် leave မှန်းသိတယ်အကြောင်းကိုလည်းတေချာပြောပါအကြောင်းကတော့လုံးဝမတင်ထားဘူးလေနှစ်နေရနှစ်ခုလုံးကိုနှမ်းပြီးတော့ပြောပါမယ်နော်ကလေးတို့ဟိုဒီချက်အကြောင်း reception ကလေအဲ့လို leave တင်ထားလဲမတင်ထားဘူးပဲဖြစ်နေတာအရင်ကလေးကလေတရတင်တော့ဟိုကလေဟိုရင်းတစ်ခေါက်တုန်းကတော့ဘသူတင်ထားတယ်တင်ထားတယ်ဒီချက်တော့တန်းပြောတယ်တမီးဒီတစ်ခေါက်တို့ဟိုနဲ့တမီးတို့နဲ့နည်းနည်းလွဲသွားတာဖြစ်ပါလိမ့်နော်ဟိုလစ်တင်ထားလို့လစ်တင်ထားတော့မတိလိုက်တာလားဒါမှမဟုတ်ဟိုအမှတ်တမဲ့ဖြစ်သွားတာလားတို့စီးရင်းထဲမှာတော့မရှိပါဘူးဒီချက်ကိုပြန်ပြောလို့အဲ့ဒါကြောင့်အော်တေချာအောင်ဒီချက်ရှိဘာတင်လိုက်နော်ကလေးတို့ဟုတ်လားအဲ့ဒီမီတာဖြစ်တော့မှဖြစ်တဲ့အတွက်ကလေးတို့ဒီချက်ကလုံးဝဟိုမပြည့်စေခြင်းဘာတန်းကိုနော်အခုလည်းကြည့်ပါအောင်အတန်းကဒီမှာ15ယောက်ပဲရှိတယ်။အဲကျန်တဲ့လူတွေကဘယ်ကဘာရောက်ကုန်မလဲမသိဘူး။အဲ့တော့ moment နဲ့ပတ်သက်ရင်ဒီ share တော့က tiny effect of the force အားတစ်ခုတက်ရောက်လို့လေကင်းဖြစ်စီတယ်။ဒါဆိုရင် moment ဆိုတာဒီဘယ်ပေါ်မှာ depends ဖြစ်နေလဲ။ moment ကဘယ်ပေါ်မှာ depends ဖြစ်လဲခလေး distance force and distance အဲ့ဟုတ်ပြီနော်။ဟာပစ္စည်းတစ်ခုကိုမကြက်နေတဲ့နှက်တလုံးနှက်တလုံးကကြက်နေတယ်။အဲ့ကောင်နှက်ကိုဆွဲပြီးတော့ပြန်လှည့်ဖွင့်ခြင်းနဲ့နှက်တည်တယ်နော် and you to night တည်တယ်နော်။ဟုတ်ပြီ။အဲ့ဒီနှက်ကိုတို့ကဒီ spanner ဘွားလေးနဲ့ပေါ့။ဘာမှလို့ဆိုတော့ဘွားပေါ့ဟုတ်လား။ spanner လေးနဲ့နှက်ကလေးကိုလှည့်မယ်ပြန်။ lecture တင်တော့ငါပြထားပြီးသားပါ။အဲ့တော့လှည့်လိုက်တဲ့အချိန်ကြာရင်အဓိက teacher တို့ရဲ့ရည်ရွယ်ချက်ကဒီနှက်ကလေးကိုခြောက်သွားစေခြင်းနဲ့နော်အနည်းဆုံး moment တစ်ခုသူ့ကိုတက်ရောက်တဲ့အခါမှာခြောက်သွားစေခြင်းတယ်အဲ့ဒါဆို moment ရဲ့တန်ဖိုးကို constant လို့သူကလဲစင်နိုင်တဲ့ moment ရဲ့တန်ဖိုးကို constant လို့သဘောထားလိုက်တယ်ဆိုရင် force နဲ့ဘာနဲ့ဟာ variable ဖြစ်တယ် moment ကို constant ထားလိုက် force နဲ့ distance နဲ့ပြောင်းလဲနိုင်တယ်အဲ့ force နဲ့ distance နဲ့ပြောင်းလဲနိုင်တာဖြစ်သည့်အတွက်ဒီ share တော့ဘာလို့မလဲ force ကိုเนาะ magnitude များများအားဆိုင်လိုက်ရင် distance ကနည်းသွားမယ်။ဘာဖြစ်လို့ moment ရဲ့ပမာဏဥမာ100ပေါ့ကွာ။ဟုတ်တယ်နော် 100 newton meter လို့ထားလိုက်မယ်။အဲ့တော့ force ကို50ထားလိုက်ရင် distance 2ဖြစ်သွားမလား။ဟုတ်တယ်နော်။ Yes sir. အဲ့ဟုတ်ပြီ force ကို25ထားလိုက်ရင်100 by 25 equal to 4လို့ပေါ့။ဘာဖြစ်လို့လဲ။ distance လိုချင် moment ကိုဘာနဲ့စားရမလဲ။ force နဲ့စားရမှာပေါ့။အဲအားလုံးငြိမ်ကုန်ရပြန်ပြီ။ဘာဖြစ်လို့လဲ။အဲချဲ့နားလေနော်။နားလေတယ်နော်ကလေးတွေ။နားလေနားလေပြန်တော့ဆောင်းပွဲဖြေရတော့မှာနော်ကလေးတို့။အမှတ်ယူပါနော်ဒီဇာမွဲက။ဟို test တွေလို့မဟုတ်ဘူးနော်အမှတ်ယူမှာ။အဲ့တော့ moment ကလည်းဒီချက်ပြောထားတယ်အစတဲ့အများဆုံးမိသားစုပြောထားပြီးသားဒါမှမဟုတ် moment ခန်းကိုထက်ပြီးတော့ဒီချက်ဒီချိန်မှာထက်ချင်းပေးနေတာအဲ့တော့ moment ဆိုတာဒီ force နဲ့ distance နဲ့မြောက်နေ force နဲ့ distance နဲ့မြောက်ရင် moment ရတယ်ဆိုတော့ moment ရဲ့ပမာဏကို
ရေတော့ constant ထားလိုက်ရင် variable ပဲပြောင်းလဲနိုင်တာဒီ variable ဆိုတာပြောင်းလဲနိုင်တာ အဲ့တော့ဒီ terms လေးတွေကိုလည်း မင်းတို့ရဲ့ familiar ဖြစ်အောင်လို့အမြဲတမ်းလေ့လာပါ ဒါကြောင့်မလို့ teacher ဒီ term ကိုဟိုနားဝင်အောင် ထပ်ခါထပ်ခါပြောနေတာ first time different first ကိုဘာနဲ့မျှောက်လဲ distance နဲ့မျှောက်တယ် distance distant နဲ့ပြောရရင် moment ရတယ် အဲ့ distance by distance ဖြစ်ရမယ် perpendicular distance perpendicular distant ဘယ်နဲ့ဘယ်ကြားလဲ between the pivot and force okay ဟုတ်ပြီ yes အဲ့တော့ sir moment ရဲ့တန်ဖိုးကို constant ထားမယ် ခုနက teacher ပြောတဲ့ နမူနာ လေး moment ကိုတက်ရလို့ထားလိုက်100 newton meter 100 newton meter အနည်းဆုံးတက်ရအောင်မှာ ဒီ net ကြီးဟာလဲသွားမယ် ဆိုရင် teacher တို့ကတက်ရောက်တဲ့အားပမာဏကိုလူကအားစိုက်ပြီးတော့ ဒီ spanner ဘွားကြီးကိုလှည့်ရမှာ ဟို spanner ဆိုတာမင်းတို့ဘာဖြစ်လဲ ဘွားဆိုတာ သူ့မှာ ပါ လက် gain သူ့ရဲ့ နော် အလျားအရှိပါပြီးသား အဲ့ဒါဆို spanner ကိုမင်း အဖျားမှာ ကိုင်နာတဲ့ spanner ရဲ့ အရင်းမှာ အရင်းဆိုတာဘာဖြစ်တော့ net ဒီ net နားမှာ တိုးကပ်ပြီး ကိုင်နာနဲ့ ဟုတ် အဖျား အစွန် spanner ရဲ့ အစွန်မှာ ကိုင်နာနဲ့ ဘယ်ဟာကမင်း အားစိုက်ရတာ ဟို တက်ပါမလဲ ဖျားစုံမှာ အဖျား gain အစွန် အားစိုက်ရတာ အောက်တာပေါ့ ရွှေကြီး မှန်ပါတယ် အဖျား အစွန်မှာ gain ပြီးတော့ အား လဲရတာ တက်ပါတယ် ဘာဖြစ်လို့လဲ force နဲ့ distance distance များသွားရင် force ကနည်းသွားမှာပဲ အဲ့တော့ လူဟာ တက်တာ original ဆိုရင် ကို တက်တာမဲ့ နီးလောင်ကို ယွေးရင် မိုးမဲ့ ရဲ့ သဘော တရား ကို ကောင်းကောင်း သိထားပါပေါ့ အဲ့ဒါကို တို့က စီးဆော့ ပြဿနာ တွေနဲ့ လည်း ရှာခဲ့ ပြီးသွားပြီ တော့ spanner ပြဿနာ တွေ လည်း ရှာခဲ့ ပြီးသွားပြီ ဟုတ်ပြီ အဲ့ဒါဆိုရင် distance နည်းနည်းလေး ဆိုရင် အား များများ တက်ရောက်သွားမှာပဲ distance အများကြီးဆိုရင် အား နည်းနည်း ပဲ တက်ရောက်သွားမှာ ဒီဟာဒီ concept တွေကို ခေါင်းထဲထည့်ထားရင် moment ပြဿနာ ဘာမှမရှိတော့ Okay, sure. ညာပြီ နော် ကဲ Yeah, teacher sure. ကဘယ်နှယောက်ရှိလဲ18ယောက်ပဲရှိသေးတယ်ပြက်တဲ့လူတွေလည်းပြက်နေကြတော့မယ်18ယောက်ဒီ18ယောက်ကိုဒီ share ဒီမှာ screen shot ရိုက်ထားလိုက်မယ် okay ဘာဖြစ်လို့တော့ဆိုတော့ဒီ share ကိုနောက်ပိုင်းဟို attendance policy ကိုခုနကရှိသေးတယ်မရှိတော့ဘူးရှိသေးတယ်ဆိုတော့ပြဿနာအများကြီးဖြစ်လို့เนาะဒီ share လည်းမမှတ်မိဘူးရုပ်တရက်ဆိုဟို18ယောက်ကိုဒီချက်ရွတ်ပြမယ်နော် Asian 18ယောက်ဆိုတော့ Asian စုရဲ့ရှုခိခင်ရဲ့ Asian ကြီးရဲ့ကောင်းဆက်လွင်မြန်နိုးခင်နန်းတစဉ်ဖြူစင်တန့်ပြီဟင်းကျော်ရှမ်းထက်ရွှေပိုးချွေကြီးစုကီတန့်တစ္ဆာတော်စင်ကြီးဝိရေမော်နော်မယောက်လို့နေတယ်18ယောက်ဆိုတော့ဟာပိုင်ကိုဖြိုးကခွင့်တိုင်ထားရဲ့ချက်ရတော်ရဲ့ရုံးခင်ခင်ဟမ်ပိုင်ကိုဖြိုးကခွင့်တိုင်ထားရဲ့ချက်နဲ့ GB ဟုတ်ရလဲားဟုတ်တယ ya taw ne yon khin khin ဟုတ်တယ်ရှယ်ပန်ကိုပြောอ่ะ one take a leave to read it အခုမရှိဘူးလက်ယတနာပေါ့เนาะအဲ့ဒါတော့တို့ရဲ့ယတနာတွေပဲပေါ့အဲ့တော့လည်းမတက်နိုင်ဘူးပေါ့ကွာတီရှယ်ကတော့စာပွဲမဖြေနိုင်မှာဆိုလို့ဆိုရင်စိတ်နဲ့ပြောတာပါเนาะဒါကိုပါတက်ကိုနိုင်နေတယ်ဆိုတော့ယတနာမရှိဘူး okay ဒါဆိုရင်တီရှယ်မင်းတို့ speech ခု share လိုက်တယ်เนาะ share လိုက်တဲ့ screen လေးကိုကြည့်ပြီးတော့မင်းတို့တော့မေးခွန်းလေးတွေမေးမယ်เนาะဖြေနိုင်တဲ့လူဖြေပေးပါမဖြေနိုင်ဘူးဆိုရင်ဒီချက်ရှင်းပြပေးမယ်ဖြေနိုင်တဲ့လူကလည်းเนาะအကြောင်းပြချက်လေးတစ်ခုနဲ့ဖြေပေးပါ Okay ဖြေပြီးရင်ပို့ပေးရမှာလားချက်မဟုတ်ဘူးပါဇက်နဲ့ဖြေမယ်မင်းအဲ့တော့ define the moment of a force and its unit in SI နဲ့ကဲဘယ်သူဖြေပါလဲဒါ iGCSE မေကောဒါ find the moment တချို့ဘုရားပဲပြောရတဲ့ကြားလားကြားရဲ့ချေကြားရဲ့ကြားရဲ့ဟုတ်ပါ connection က unstable ဖြစ်နေလို့ Yes sure ကဲစာနဲ့မီရောငိတ်ငုံရတယ်တော့
unit SI Newton meter မလားဟုတ်တာပေါ့ SI system international standard စနစ်နဲ့ပြောမယ်ဆိုရင်သူ့ရဲ့ unit ဒီပါဖြစ်လဲ Newton meter ပေါ့ Newton meter yes sir ကဲ moment เนาะ moment ကပါလဲပြောခန္ဓာဆက်ငါးနျူတန်မီတာလားဟုတ်ကဲ့သမီးအပေါ်ကနံပါတ်7 A ကိုပဲပြောခိုင်းတာလားဒီမှာ problem နံပါတ်က7မေးခွန်းနံပါတ် A ခန္ဓာဆက်ငါးသမီးက B ကိုဖြေတာမှန်နေခန္ဓာဆက်ငါးကမှန်နေ B ကိုဖြေတာအပေါ်ကနံပါတ် A define define ဆိုတာသူက definition ကိုမြင်တာမဟုတ်ဘူးလားအဲ့တော့ဒီလိုပြောခဲ့တယ်လေပါလေ tanning effect of the force ဟုတ်တယ်မလားကလေးလေးတွေ yes teacher ဟုတ်ပြီเนาะ tan အလုပ်ဒါလုံးပြောပါ what is moment tanning effect of the force tanning effect of the force เนาะ moment equal to ပါတော့တခါလေ equation မှာထည့်ပြော force into force times perpendicular is then the pivot and before n force ပါဟုတ်တယ်မလား is unit in si is si ဆိုတာသူ့ရဲ့ system ကိုပြောတာเนาะ fes နဲ့ moment ကိုနှစ်သက်မှန်မှာလား cgs နဲ့သက်မှန်မှာလား mks နဲ့သက်မှန်မှာလားအဲเนาะအဲ့တော့အခါကျတော့ဒီမှာရှိနေတဲ့ unit တွေဒီ si unit နဲ့ပြောထားတာအเจ้าကပါပို့ဘာဘာကြီးပို့နေတယ်အဲ့တော့ကိုက si စနစ်နဲ့နော် yes sure ခု online ရှင်ကိုလည်း exam time table နဲ့ပဲသွားမယ်ဆိုတာပါ okay ထားလိုက်တော့သူကြောင့်ကပို့နေတယ် okay ဒါစင်နံပါတ် b a man uses a metal bar to remove an iron nail from a piece of porcelain wood as shown in figure တို့ဒီမှာတက်သားမှာတန်လေးစိုက်နေတွေ့တာတန်လေးနော်အဲ့တန်ချောင်းလေးကိုတို့ကဒီမှာဒီတတ္ထုညောင်းလေးကိုတုံးပြီးတော့ဒီတန်ညောင်းလေးကိုဆွဲနှုတ်ဆွဲနှုတ်တဲ့ခါမှာဒီဘက်ကနေပြီးတော့150နျူတန်ဆိုတဲ့ကုပ်အားလေးပေါ့ဒီကောင်လေးကိုဖိရှားလိုက်ဒီကောင်လေးကိုဖိရှားလိုက်တဲ့ဆိုရင်သူဒီ moment လက်ကိန်းတစ်ခုဖြစ်ပြီးတော့တန်ညောင်းလေးဟာတက်သားရဲ့နေဆွဲထွက်လာမှာဘာဖြစ်တော့ဒီကနေဖိလိုက်တဲ့ဆိုဒီကောင်ဒီလီဘာလေးကအောက်ကိုဘာဖြစ်တော့ close right direction နဲ့မလဲသွားဘူးလားဟင်လဲသွားရယ်လဲသွားရယ်အဲ့ cross fight direction နဲ့လဲသွားတယ်ဆိုရင်သူ့နဲ့လဲသွားတဲ့အတွက်ဒီ back မှာရှိတဲ့တန်ချောင်းလေးဒီဘာဖြစ်အပေါ်ကိုညောက်တက်လာမှာပေါ့ညောက်တက်သွားတန်ချောင်းထဲမှာရှိနေတဲ့เนาะဒီ reaction force ပေါ့တန်ချောင်းလေးမှာ reaction force ဘာဖြစ်လို့တန်ချောင်းကိုတက်သားဟာဆွဲထားတယ်လေအဲ့တက်သားဟာဆွဲထားတဲ့ force လေးကဟောဒီမှာရှိနေတဲ့ pivot လေးကိုပတ်ပြီးတော့လဲမယ်ဆိုရင်ဘာ wise နဲ့လဲဒီတန်ချောင်းလေးမှာရှိနေတဲ့တက်သားဟာဆွဲထားတဲ့ force ဒီမှာ force တစ်ခုမျက်စိထဲမှာမြင်ကြည့်လိုက်anti-clockwise anti-clockwise right anti-clockwise moment နဲ့ clockwise moment နဲ့เนาะဘာဖြစ်လဲညီတော့မှာပါလीတန်ချောင်းလေးဟာเนาะဘာဖြစ်လဲပို့ဆက်လာမှာပေါ့ဟုတ်လားခဏလေးကြောက်ဖို့ချက်မှာတို့ထားပြီး message တွေပို့ခဏလေး message တွေအချောင်းပြန်လိုက်အောင်မယ်เนาะโอเค
အဲ့ဒါဆိုရင် moment ဒီနော်ဒီမှာရှိနေတဲ့တန်ချောင်းလေးနှုတ်ဖို့အတွက်တိုက်ရောက်တဲ့အာ150ဒီ close swipe နဲ့သွားမယ်ဆိုရင်တစ်သားကနေတန်ချောင်းလေးကိုပြန်ပြီးတော့ဆွဲထားတဲ့အာဒီ counter close swipe နဲ့တူညီတဲ့ပမာဏနဲ့ပြန်ပြီးတော့ reaction moment တက်ရောက်မှာဖြစ်တဲ့အတွက်ဟောဒီဘက်ကတက်ရောက်တဲ့ moment ဒီတန်ချောင်းက reaction moment နဲ့တူရမယ်တနည်းအားဖြင့် close swipe moment ဒီ anti close swipe moment နဲ့တူရမှာဖြစ်သည့်အတွက်တန်ချောင်းဒီတစ်သားတွေကနေပြီးတော့အပြင်ကိုထွက်လာအဲ့တော့သူ့ရဲ့ moment ပမာဏကိုဒီ share တို့က force into distance ဆိုတဲ့ formula လေးသုံးပြီးရှာလိုက်တယ်ဆို150နဲ့0.5 နဲ့ညှောက်လိုက်ရင် simplify newton meter ဆိုတဲ့ဘာဖြစ်တော့ loss by moment လဲဂိန်းလေးကိုရမှာပေါ့ဒါဆိုရင်နံပါတ် 1 မေးခွန်းလေးဒီမေးခွန်းလေးရသွားပြီเนาะเนาะ okay ကဲဒါဆိုရင်ကလေးတို့ဒီမှာ Describe three examples, not the force applied by men produce a tiny effect about the people. တဲ့ဟုတ်လားလူကနေပြီးတော့အားတက်ရောက်လိုက်တယ်အားတက်ရတဲ့အခါမှာ tiny effect ဆိုတဲ့လေကင်းတစ်ခုဒီ people ကိုပတ်ပြီးတော့ဖြစ်လာတယ်သူကဒါကတော့ဒီ moment ကို define လုပ်ပြနေတာ Describe three examples of using the tiny effect of the force. အဲ့တော့ example လေးတွေကလေးတို့ပတ်ဝန်းကျင်မှာတော့တွေ့မြင်နေရတဲ့ example လေးတွေသူတို့သိထားတဲ့ moment နဲ့ပတ်သက်တဲ့အသုံးဝင်ပုံလေးတွေဒါလေးတွေပြောပြကြည့်ပါအောင်တယောက်တစ်မျိုးသူကသုံးမျိုးပြောခိုင်းတယ် open a door yes and then ကဲကျွန်တဲ့လူတွေ open your door မှန်တာပေါ့ balance ဘာဖြစ်အောင်လဲ playing the seesaw အမှန်တာပေါ့ playing the seesaw using the balance using the balance ဟုတ်တယ် using the balance မှန်တယ်เนาะဒါလေးကျွန်တော်အဲ့ဒါလေးလည်းအများကြီးပါပဲ moment နဲ့ပတ်သက်เนาะအခုဒီကောင်ကတော့တို့ဗမာစကားရပုံနဲ့ကော်ထုတ်တယ်ဆိုတာကြားမှုတယ်မလားเนาะဒီမှာလည်းကော်လိုက်တာပဲပေါ့အဲ့တော့ဒီမှာရှိနေတဲ့တရ90ဆိုတဲ့အားလေးနဲ့ဖိလောက်တယ်ဖိလိုက်တဲ့ဒီတန်လေးကိုတစ်သားရဲ့ကော်ထုတ်လိုက်တာပေါ့ကွာတို့ဗမာလို့ဆိုဒါကိုနော်ကုတ်လို့ခေါ်တယ်ဟာလားကုတ်နဲ့ကော်တယ်လို့ခေါ်တယ်တန်ချောင်းလေးကိုဆွဲပြီးတော့ကုတ်နဲ့ကော်ထုတ်လိုက်တာ Yes sir ဒါဆိုရင်ဒီ share တို့ဒီ example လေးတွေလည်းပေးတတ်ပြီနော်ကဲ number 3မေးခွန်းလေးဖတ်ကြည့်ပါအောင် The man tries to use the metaphor to remove the increasing the force okay ကဲပြဘာဝမေးတာချက် to increase the tanning effect without increasing the force အဲ့တော့ to increasing the ပါလဲသမီးချက်သမီးကမေးခွန်းကဥစ္စာကိုပြောတာချက်မေးခွန်းက tanning effect ဆိုတာ moment ကိုပြောတာနော်သမီး Yes sir. Moment ကိုသူက increase ဖြစ်ရှင်တယ်. Force ကို increase မဖြစ်ဘဲနဲ့ moment ကို increase ဖြစ်ရှင်ဘာလို့ရမလဲတဲ့. Oh, so sir, increase the distance from the pivot point where the force is applying. Then increasing the this increases the distance from the pivot point and then what you do ပါနော်မစ်တန်းကိုကလေးတို့25ရက်နေလို့ပြောထားတာဟုတ်တယ်မလားဟုတ်တယ်ချေအခု तू ကဒီဟိုဟာကတိုက်တယ်ပဲတိုက်တယ်စစ်ပေးလို့ရမလားတချို့က request လုပ်နေတဲ့အတွက်ရပါတယ် okay လို့ပြောလိုက်တယ် 31st နော် 31st July 31st 9 to 11
9 to 11အားလုံးမှတ်ထားမယ်နော်ပြီးဒီချက်ထားလေးကိုဒါလေးကိုကလေးတို့လှမ်းပို့ပေးမယ်နော်ဒိတ်တို့ကတည်တည်ကြကြလေးဟဟလား9 to 11မှာ 31st July Wednesday ကြပါတယ် 9 to 11 Okay အားလုံးကြားလား Yes teacher Nine to 11, 2 hours question. Okay. That's true. တရက်ခုနလားလားမဖြစ်နိုင်ဘူးရီယာအိတ်ကတရက်ခုနလားอืมနာလေးတော့ဆာမွေးနေ့လေးညိနေအဲ့ဒါဆိုရင်တော့ဒါဆယ်မှတ်တောင်ပြီးသွားတာ IG ပါကဲ IG မေးဖို့ဆယ်မှတ်တောင်ပြီးလို့လွယ်လွယ်ကူကူဖြေနိုင်သွားပြီတော့ဟုတ်တယ်မလားဟင်ကဲကဲကလည်းကောင်းပါလေကကုတ်နဲ့ကောင်းကဲကုတ်နဲ့ကောင်းမယ်ဆိုတော့ဘယ်လိုလုပ်ကြမလဲဟုတ်စားဖတ်ကြည့်ပြီးတော့ဖြေပြပါကောင်းမလေးကကောင်းမလေးလားကောင်းလေးလားကောင်းမလေးပဲနေမှာပေါ့စစ်ဆန်အတွက်နျူတန်ဖို့စ်ကို Yes sure ဒီအနျူတန်เนี่ยရှိအဲ့တော့ explain using calculation ဒီလူကနော်ဒီကြောက်တုံးကိုတဲ့မမနိုင်ဘူးလေဘာဖြစ်လို့လို့ပြောပြပါကျွန်တော်ရေ force ကပို့ပြီးမှမရဘူး post တင်မလားသမီး moment moment
ဒီမှာကြောက်တုံးရဲ့မိုးမင်းကဘယ်လောက်ဖြစ်မလဲဒီတော့ရေမမရောဘယ360 ်လောက်လဲ360 360 newton meter ဘာဝိုက်စ်နဲ့လဲမလဲကလေးဘာဝိုက်စ်ဘာဝိုက််စ်နဲ့ဘာဝိုက်စ်โอเคแล้วก็ลูอ่ะตัวโมเมบลาวเนี่ยซวยพี่แล้วทุบเลยมา300 ยูนิตก็นิวตันเมตรบาไวไส์มีจังที่แอนตี้คลอสอะไรเจ้าโกโลโมเมนต์นึกกูญีดล่ะญีโมเมนต์นึกกูไม่ญีหูดีเจ้าต้องยี้โอ้มาไหนโบสวยดูอีควิลิเบรียมญาติณีทาဖြစ်ရတယ်လေအ ਨੇ ဆုံးဘာဖြစ်တော့เจ้าต้องยี้เจ้าဖြစ်တဲ့โมเมนต์ဒီဘာဖြစ်လဲလူဝမတဲ့မိုးမနဲ့တူမရဘူးအဲဒါကြောင့်မို့လို့သူစီမမနိုင်ဘူးလေဒါလေးကိုရှင်းပြပါเนาะ the man cannot lift the rock because เนาะဘာဖြစ်လဲ is applied moment is less than ဘာဖြစ်တော့ the moment or rock ဘောဟုတ်တယ်မလားကြောက်သုံးရဲ့ moment တက်ပို့ပြီးတော့ဘာဖြစ်လဲလူကအားထုတ်လိုက်တဲ့ moment ပမာဏနည်းနေတဲ့အတွက်ဒါကို moment တွက်လဲတွက်ပြရမယ် compare လုပ်ပြီးတော့နော်လူကြောက်ဖြစ်တဲ့ moment ဒီလူရဲ့ကုတ်အားကြောင့်အဖြစ်အားကြောင့်ဖြစ်လာတဲ့ moment ဒီကြောက်တုံးရဲ့ဝိတ်ကြောက်ဖြစ်တဲ့ moment တဲ့နည်းနေဆိုကြောင်ရှင်းပြရအောင်ကဲဒါဆိုရင်တို့ကနံပါတ်2မေးခွန်း explain why change to the arrangement that will make it possible for this person to lift the rock ဒါဆိုဒါကြောက်တုံးကြီးကိုမနိုင်အောင်လို့ဘယ်လိုလုပ်ရင်ကောင်းမလဲအော်ဒီနောက်ဆုံးလိုက်အဲကောင်မလေးနောက်ကိုဆုပ်ပြီးတော့ကြိုင်မှာပေါ့သဘောပေါက်နော်ဒါစင်ကလေးတော့ဘယ်လိုရေးရင်ကောင်းမလဲဘယ်လိုရေးရင်ကောင်းမလဲကလေးတော့ The girl should treat order end of the stick ဘာပြောမလဲ The person is to the babido another babido liver ပေါ့ဟုတ်တယ်နော်ဒါ liver လို့ခေါ်မှာပေါ့နော် liver လို့ခေါ်မှာပေါ့နော်ဒီဒါမှမဟုတ်ရင်လည်းဘာဖြစ်လဲ increase the distance ဟာလာ from the people ပေါ့နော် the man move to the another liver သို့မဟုတ် increase the distance from the liver ဘာဖြစ်လဲ to lift the stone ပေါ့ဟုတ်တယ်မလားအဲ့တော့ဘလောက်ဘလောက်အားဖြစ်မှအနည်းဆုံးဘလောက် moment ဖြစ်မှမလို့ရမယ်ကလေး900 360တော့တော့ညဖြစ်တာ360မဟုတ်ဘူးလား yeah အဲ့ဒီဘက်ကလည်းအနည်းဆုံးဘလောက်ဖြစ်ရမလဲ360ဖြစ်မှာပေါ့ distance ဘလောက်ကိုရွှေ့ရင်ကောင်းမလဲ360ဖြစ်ဖို့အတွက် 0.6 0.6 meter မှန်တာပေါ့ဘာဖြစ်လို့360 newton meter ဖြစ်ဖို့အတွက် तू อ่ะဒီမှာလေ तू ရအားလေဒီတက်ပုံမဆိုင်နိုင်ဒါဆိုရင်ဘာလုပ်လိုက်မလဲအားပုံမဆိုင်နိုင်ဘူးဆို distance တိုးမှာပေါ့ကဲ distance မတိုးဘူးဆိုတော့အားပုံဆိုင်ရမှာပေါ့သဘောပေါက်တာအဲ့တော့ explain one shape လို့ပြောထားတယ်တခုတော့ပြောင်းလဲမှုတခုတော့ရှင်းပြပေးတဲ့ no that will make it possible for this person to lift the rock ဒီလူကဒီတက်ပုံပြီးတော့အားဆိုင်နိုင်မယ်ဆိုရင်တော့တို့က distance ကချွေစရာမျိုးဒါပေမဲ့အပေါ်မှာရေးထားတယ်လေ the person can only produce it down what post တယ် तू က600 newton ပဲအားဆိုင်နိုင်600 newton နဲ့ပို့ပြီး तू အားမဆိုင်နိုင်ဒါဆိုသူ့ရဲ့ post ကတော့ပြောင်းလဲလို့မရတော့ပြောင်းလဲလို့ရတာဘာပဲရှိနေ distance ပဲရှိတာ distance အားလုံးနားလည်မလားနားလည်ပါတယ်နားလည်တယ်เนาะဒီလိုမေးခွန်းမျိုးလာရင်ဖြေနိုင်တယ်မဟုတ်လား yes ဖြေနိုင်တယ်ချက် okay ဟုတ်ပြီကဲဒီမှာခုနကစပန်နာလေးနဲ့နှက်စပန်နာလေးနဲ့နှက်ကလေးနဲ့အဲ the force required to open and using a spanner of 90 cm is 50 newton calculate the force required if the spanner is 50 cm long အဲ့တော့ဘာအောင်မေးတာလဲအော်မေးတာလေခင်ဗျာ calculate the force of force ဟယ်လိုနှမှတ်ပေးထားတယ်ဟိုရှတ်ရှတ်ထွက်ပြီးမှအဖြေထွက်မှာမဟုတ်ရှတ်တော့ထွက်ပေးရမှာရှတ်ထွက်စီရမလို့ဘူးဆိုတာက
ော်စိတ်တွေ့နေနေရပါလေလို့ပြောတာเชียร์ยาเชียร์อืมဘယ်လောက်တယ်4500 no force ကိုမြင်တာလေတမီโอ้ชัวร์90นิวตันอีบ่90นิวตันบ่บ่ผิดหรอ90ซมเซนติเมตรมา50นิวตัน50ซมซอ90นิวตันบ่อเปญหนันบ่โอเคเอาได้มั้ยล่ะโอเคเนาะลวยได้มั้ยล่ะคลิโลลวยได้ชัดจริงบ่เนาะဟုတ်ပြီ sanitizer uses a spanner to tie a knot အဲ့တော့ तू อ่ะ knot ကိုလှည့်ဖို့အတွက် spanner လေးကိုသုံးတယ် spanner ဆိုတာဘာမှလို့ဘွားလို့ခေါ်တယ်တိပိပိเนาะ Yes, the point 86 cm from the pivot. Pivot ကနဲ့ရဲ့ center နေရာကို pivot လို့ခေါ်လိုက်မယ်တဲ့. She holds the spanner at point X. She uses a force of 80 newton. Calculate the size of the moment. Okay, စိတ်ပြန်ဖြေပါဦး. Or 800 newton centimeter. 800 newton centimeter. Meter နဲ့ပြောပါသတိ.ပြောကြည့်အောင်. Or 800 newton meter.မော်လေတနည်းစင်တီမီတာမီတာပြောင်းလိုက်လေ။အော်โอเค။ရှေ့အောင်တရားနဲ့စောင်းနိုင်မယ်တနည်းဟုတ်ဘူးလား။အဲ8နျူတန်မီတာပေါ့။ဟောကျန်တဲ့ကလေးတွေအခုပြောနေတာတွေကိုမင်းတို့ live ပြီးတော့ catch လုပ်နိုင်ရလား။ကျန်တဲ့ကလေးများဟုတ်တော့ကြည့်လိုက်ပါဦးမယ်အတိုင်းရဲ့အရှင်လေးလေးကိုလည်းနော်။ဟိုပြင်းနေတာကအတန်ကတဒဏ်နှစ်တန်ကလို့တော့တိတ်အပြောင်းလဲမရှိဘူး။ဒီရှေ့မှတ်မိနေရတော့ရွှေရည်တံပဲမှတ်မိနေတယ်။ကျန်တဲ့ကလေးဈာပြောက်ဈာပြောက်တယောက်နဲ့ဝင်ဝင်ဖြေတယ်။အဲ့တော့ကျန်တဲ့ကလေးများဘာလုပ်နေကြတော့လိုက်ကြည့်နေကြပါသလား။မတော်စင်ရင်းတော့ဖြေရတာမောလို့ထင်တယ်ရေရေတောက်ပုံ။ဟဲ့တော်စင်။စဉ်းစားတော့စဉ်းစားဩစဉ်းစားလို့ရင်ငတ်တာ OK ပါ။တော်စင်ရင်းဒီစဉ်းစားရင်ရင်ငတ်တတ်တယ်။ဟုတ်ပြီ။ကောင်းဆက်လွင်။ရရှိအတန်လေးပါလေးလည်းထွက်ပါအောင်ကွာမိအတန်ကြည့်ရတယ်ငါသိတတ်တယ်ကြားလိုက်တာကွာဘာဖြစ်လို့လဲအတန်ကပြော့ပြောင်းပြီးတော့ဘာလို့ဖြစ်နေလဲအေးမောလို့ချေအေးမောလားညာကိုမင်းကအိတ်ရှိတ်မသုံးမဲ့ဘဲပြသုံးနေလို့လေညာဆိုတာအိတ်ပို့ပြထားတာမဟုတ်ဘူးလားဟင်ကဘာကြီးကလဲပတ်ပေးနေတယ်လေမင်းကိုအိတ်လို့ရအောင်မင်းကဘာကြီးကိုအားနာပါအောင်ဟင်โอเคပါအဲ့တော့ကဘာကြီးကလဲပတ်ပေးနေတယ်ကောက်ဆက်လင်းလေးအိတ်တော့လဲဆိုပြမြတ်မအိတ်ဘူးအဲ့တော့မနေ့ကင်းကြတော့ဘာဖြစ်လဲမအိတ်ရသေးဘူးရှင်တညလုံးဆော့နာလားဆော့နေရမဟုတ်ဘူးအဲဟိုကတင်ရှာတော့ဟုံးမတော့ဖို့တံပေးသွားလို့ဟောအဲ့ရင်တော့ကကြတော့ရင်တော့ကကြတော့ဘာဘာဘာလုပ်နေလို့လဲပြောပါဦးမိတယ်ဆိုတော့တင်ရှာဟုံးမကဒီနေ့ပြီးထားရမှာလားဒီနေ့ဒီနေ့စစ်တာချင်းဟမ်စစ်တာဒီနေ့အဖြေစစ်လို့စာမွေးတော့မဟုတ်သေးပါဘူးဒီဒီကျောင်းကတင်ရှာလာဟုတ်ဟုတ်အဗနာပို့တော့တညလုံးတော့တွေ့ရလားလာကျန်တဲ့ကလေးတွေဟမ်ကောင်းဆက်တွေပြောစကားကျန်တဲ့လူများထောက်ခံသလားကောင်းဆက်တွေဟုတ်ဟုတ်ရဲ့လားမင်းတင်ရှာရဲ့ညားမှိုင်းတာဗနာပို့တော့ပို့တရလားအဲဘလို့ပြောရမလဲတင်းနဲ့နှစ်ပေါင်း3ဆိုတဲ့ပုံမျိုးတော့မဟုတ်ပါဘူးယူနစ်4ခုလောက်ပေါ့အဲယူနစ်4ခုတယူနစ်ကိုဘယ်နှစ်ခုတွေ့ရမသိဘူးချေမသိဘူးဟာမင်းညတွေ့ထားတယ်ဆိုဟုတ်အလုဘလို့ရမှာပဲချေရတယ်ဟောမင်းအလုဘလို့ရမှာလဲမင်းသိရမှာပေါ့တညာလုံးကိုဒုက္ခပေးထားတယ်ဟောတညာလုံးဒုက္ခပေးထားတာလားမင်းက तू ကဒုက္ခပေးရလားမင်းကသူ့ကိုလှည့်မကြည့်ခဲ့တာလားတခုတော့တခုခုပဲပေါ့ဒီနေ့မထပ်ဘူးဆိုရင်ဆရာမင်းစူရမှာဆိုဟုတ်လားအဲ့ကျန်တဲ့လူတော့ပြပြီးသွားပြီလားပြပြီးသွားပြီပြပြီးသွားပြီပြပြီကလေးတို့ကသူ့တို့တညဟမ်အေးရဲလည်းပြတ်တယ်အခုအချိန်မှလည်းမင်းဘာဖြစ်လို့စာအောင် attention မလုပ်နိုင်တော့ဘူးအခုတိချက်မင်းနေတာရှင်းပြရတယ် mid term မှာမင်းရင်ဖြေနိုင်ဖို့ရှင်းပြရတယ်နော်ကလေးရှင်းတော့ရှင်းပြတယ်ဒီချက်ပြောတော့ပြောသွားတာပဲကျွန်တော်မသိဘူး recording ပြန်နားထောင်နိုင်ဦးမှာပါပဲလေဆိုပြီးတော့လုပ်မယ်ဆိုရင်တော့ so sorry ပါဆရာဘာဖြစ်လို့ဟမ် recording ရတယ်နားထောင်ဖို့မေ့သွားပြန်မဟုတ်တယ်ပါလားအော် mid time ပြီးတော့မှဩဒါတွေဒါတွေပါလားအဲ့ငါနားထောင်ပြီးရမှားလိုက်လေရင်မလုပ်နဲ့တော့ကောင်းဆက်မယ်မင်းအိတ်ငိုင်တာလားဒါကြီးဖွင့်တာ live ဘူးကြီးအိတ်ငိုင်တာအိတ်နာဟုတ်လားနည်းနည်းပေါ့နည်းနည်းပေါ့အေးသူအမှန်တိုင်းဝင်ခံနေကောင်းဆက်နေတာသူကနော်ငါးပါးဒီလားလုပ်နေ
Kia ba lâu này nè, kia. Ta ba À, lâu ba mắm lâu to phần này là bé nó to bao phần. ta ba lâu thai nhận Thầy này nói hồng này nè, kia yếu nát bài hồng tên nhận này, yêu. con nào là spin nào nè lâu kìa vô này Ê, sắp nào nè, ba lâu đó, sắp bên nào mua bảo. Sắp bên nào mà sắp bên nào sorry xuyên nè, có bài chiến chứ đó bảo. Sắp nào nè, ba lâu. vậy đi lẹ à đi Ê, bao thế là lâu đấy. lẹ Ê, chị khuyên à này, chắc xin. Bao thế nhà là, mỹ vậy cho nên đi biết gì bao đã thế khác là. Ê, ô có sắp bên vu bao thế là sắp bên nào nè. vu chứ Ê, có sắp bên ô ngày, có sắp bên bao thế thế là, hả là sắp bên nào nè. vu Nó hậu vụ. Ở khu nào, câu chí này có rõ như này thế nào. Dạ. Câu này có rõ như này thế nào. Tao hồ spen áo mà sạch chị ạ. Cháu sạch đất. Sắp bà nào sẽ bà cháu mà, trang này quên. Ok. Sẽ bên ngay Ok bà chứ chị. được, tên ra trang này được. Thôi á. Tên ra trang này được, sẽ nào nữa, phát đồ mẹ thì được, biết không? Ồ, chị. Hả? Lại mới có luôn. Lại mới Lấy có mà cao luôn. Cao luôn. Ok. nào coi. Chị. Ủa Ê, em biết không? chị. Ý lắm trai đi bộ chăm chăm qua biển. Hậu trẻ đấy cũng phần đi đâu ngạc dù so bay này bà cái đấy dù là Ồ, chá này ta mà. tâm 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 Là tí này, là tí là cao xuống đi chợ lụa mà. Đó. Tổng sẽ cái này sử dụng cho em nhá này đủ ok chị ạ. chào Hậu đồ hút này. ok Rồi ngã đó ai đi ạ, dì ai đi đây, dì ai này này chỉ có về khá ổn sao mà vô trận. Nếu rồi biết ra là tao cao được này. online về sau này bạn Ừ. tao được Dì online về ai sau cả này lại online mà, dì ai này cả lại online mà cái gì xe tổng sẽ cái này rồi về khá ổn sao mà. ông mi điện được khu để công khoa phí lại Ừ. Một ngày ngày gì à ấy mà tôi bây giờ online cả đi sau này mà làm mấy đồ gì à này về online đi sau mà làm rồi về phố bắc khám mà cái ok đấy thì mà tôi sau này câu mà đây mấy đồ rồi ngao mấy gì à rồi bây giờ không được mà nè mấy gì à sau mới thì nó đi chơi hôm qua đấy bà đi đâu nhà đi đâu mấy đồ quỳ nhà rồi ấy xem gì video của nó nhà đẹp lắm Hậu họ hả bao nhiêu rồi mà mẹ rùa đâu ở tâm hiểu đi ta biết thì cũng là screen share rồi mà nhà nào ta thế sao học nghe không lại sẽ nghe là nhà để nó mà phụ phụ hồi đến rồi câu sẽ là nó anh niệm mà rồi đồ đai nô đi à Suki ok để Suki ấy là vậy thay gì ai hay gì ờ tầm Suki à bao đi làm gì là nhớ khi hè nhớ khi hè hầu chứ có đồ nhà đều là giao chứ mia mình đã được ngày nay qua bên là đi Ồ, mình biết là cho số là mình về nó kệ cao sẽ luyện nên ấy ăn nấu là bị trên là nấu sợi nó để ngao đi sắp ăn ali này lấy ra sáng tòa đi đặt cái liều mấy ông ngã xa mấy rồi mà mấy ấy ăn nấu rồi Okay. ừ Bia wow. Rồi. biết quá tụi nhau sẽ đi vào chứ X cả 10 cm mà đấy, tôi 80 newton áp tông bị rồi lên đi đấy, tôi là cao sơ lưu ấy mà wow thế này, mà thế này, she finds it very difficult to chant that này, nó còn lên bộ tôi mà khác cái rồi thế này, ấy mà rồi à, mà chi, nó, rồi Sussex one thing she could do to make it easier to chant that này, mẹ cha lấy bê lại không? Cái mình bảo lấy à, mà lấy sợ cha lấy bê lại, sao đi chào tôi làm gì ạ? Nè cái liệu mình lừa cú lên gì, lừa lên cái này quá lục vô này đấy, tao sẽ này. Mình này bảo qua rồi, tụi mày lên này không chuyện. Lừa lên còn. Wow. Lưu Bèo, mẹ Lừa mang lên Lưu à? Bèo chắc rồi. Nè. Bây giờ nè, hồi lẹ. Phi vợ cả này bị đó. Bây giờ cả nè, bây giờ hồi Ừ. bì. This thing go ba phi đó increase lâu lại mẹ. Bỏ span này ấy ba phi đó. A số mà cái bị lên lại như tụi là lâu cũng lên toàn này. Có ốc đây mà là. Nó Hầu được chưa? Istanbul tụi increase lâu lại đó. Istanbul Hầu. à tụi à. Bà lâu về bên thằng này so với ngài 10 cm đã về. 10 Trang sinh đi cm đẹp nhá đấy. Distance tụi này lên lại như tụi lên này hóa mà bỏ. Thà lấy mình suggest lâu đi à. Nói này là nó. Yeah, đó. man, ugly.
ရပါတယ်ဟုတ်ပြီကဲဒီတစ်ခါတော့ဘဒုကိုမေးရင်ကောင်းမလို့ခီးခီးနာမည်ဘဒုကငင်းချမ်းပြေဆုံးအဲငင်းချမ်းပြေဆုံးခီးရဲ့နံပါတ်9 A လေးကိုဖြေပြပါအောင်အလွန်လွယ်တဲ့ဘေးကွန်းကိုခီးကိုမေးတာပါโอเคบอยWho is standing that eh number 1 me boy close white เนี่ยเลยโพด้วยบดุรโหฮะแกล่ะ boy น่ะ boy อ๋อมอมซอสเกียร์แกเป็นอ๋อนายเล็ดตองบล้อมใหญ่นี่จี้ป่ะเอ้ยเมย์ก็นายบล้อมใหญ่เกลือเลยนี่ฮะมาลูสิกีเอชเอชมูดูเนี่ยแหละจี้เห็นป่ะล่ะแกถ้าส่วนเนาะแกตะคู่อ่ะแกส่วนนัมเบอร์2ก็ boy เนี่ยอ๋อဟုတ်တယ်มาไอ้ close white อารมณ์ตะดานลงติดเลยเนาะဒါတော့သိရလားဟုတ်ပြီ plus white moment တံပိုးကဘာလဲတဲ့တန့်တစ္ဆာသမီးရေ plus white moment ရဲ့တံပိုးကဘလောက်လဲတဲ့မေးပြီအတွက်ခိုင်းပြီNewton meter အဲဟုတ်တယ် 1080 newton meter ဟုတ်ပြီအဲ့ဒီ plus white moment ကဘလောက်လဲတဲ့ဒါ balance ဖြစ်နေတာเนาะမတွက်ဖ ೇನೆ တော့သိတယ်1080 1080 newton meter ဘာဖြစ်လို့တော့ balance meter တစ်ဖက်ကသာများမယ်ဆိုရင်တစ်ဖက်စောင်းမင်းဖြစ်နေမှာပေါ့ number 5က is the seesaw balance yes ဘာဖြစ်လို့တော့ because of cross like moment point and cross over ကဘယ်လဲအဲဟုတ်ပြီအဲ့မလို့ IG တော့ဖြေလို့ရနေပြီကလေးတွေရဲ့နားလည်လားเนาะအဲ့ဒီတစ်ပတ်ကိုတစ်ခါတည်း practice လုပ်ပေးနေတာ Okay ကဲဒီတစ်ခါလည်းကုတ်နဲ့ကော်မယ်ဟေးမကော်နိုင်တဲ့လူဒုတ်နဲ့ဆော်မယ်เนาะ A B C ပြောပါဘယ်နားမှာထားရင်ကောင်းမလဲတဲ့ Where the person could have applied force to lift the rock တောက်တုံးယူမခိုင်းတော့မယ် Which position A B or C needs the smaller force မေးခွန်းအသေးစားဖတ်နော် smallest force to lift the rock if the reason for you are smallest see a position a ပေါ့ဘာဖြစ်လို့လဲ position a ဒီ maximum distance မဟုတ်ဘူးလား yes yes maximum distance ဆိုရင် force က minimum force ပေါ့ okay force distance များလေလေ force ကနည်းလေလေပဲ distance နည်းရင် force များမယ်အဲ့ဒါဆိုရင်အကြောင်းပြချက်လေးနဲ့ဖြေပါတယ်ကဲဘလို့ဖြေရင်ကောင်းမလဲဟေးเออเมยอ่ะเมยอ่ะแม่หนูเมยอ่ะแม่หนูจี้ไล่ป่าวมั้ยบลูพี่ยังก้าวมรุโลวิญญาณหมอตะมี่ไม่เข้าใจบลูพี่ยังก้าวมั้ยตะมี่ reason เล่ไปตบอเตียก็เคลียร์โตอกติดีแกตะมี่ grammar ปั่นเสียไม่รู้ตะมี่ပြောရှင်เนี่ย key point นี่ดิป่ายพี่ย่อแก physics ก็ตบอเตียอ่ะติနေတယ်สามะเย็ดแท้หลุดุขะပဲဖြစ်มาဆိုတယ် grammar ปั่นเสียไม่รู้ key point นี่ดิป่ายยะละ The position A is ဘာဖြစ်တော့ is the like smallest force to lift the rock because to get up the maximum distance from the bucket the pivot ဟုတ်တယ်မလားเนาะ pivot အဲ့ဒါဆိုရင်သဘောတရားရ according to the ဘာဖြစ်တော့ principle of moment ဒါကလေးတို့ principle of moment လည်းသင်ထားပေးပြီးသားလေဟုတ်တယ်မလား principle of moment ရ total cross white moment ဒီ total any cross white moment နဲ့တူအောင်လို့ပြောထားတယ်အဲ့ဒီခါမှာ moment ဆိုတာဒီလေ to define the moment ဆိုရင် tiny effect ဒီဘာဖြစ်တော့ force into ဘာဖြစ်လဲ perpendicular distance formula ရဆိုရင် m equal to f into d ဒါကြောင့်မို့လို့ when d is maximum ဆိုရင် force is minimum ပေါ့เนาะ when ဒါမှမဟုတ်လဲ if the distance is ဘာဖြစ်လို့ greatest force is smallest ပေါ့ကြည့်တယ်လို့ရင်းနေကြနားလည်မလားနားလည်ရှင်နားလည်တယ်เนาะ okay ဒီစီကနေပြေးမလို့ဘူး
แต่ถ้าเรียกโฮเทลนี่อ่ะด้านนี้มาโอ้เลิกใช้ทางพี่ด้านนี้จะจอไล่ต่อไหมเนาะโอเค address ว่าอายุยาวพี่ด้านหรือเปล่าล่ะมีมาดูตัวมีเดียที่แบบมาใช่แต่ตัวกระตามีเนี่ยปลีกรองเนี่ยตัวพี่ซีซอซีนี่จ้าล่ะบอกก่อนคลีลี่พามาทายามเลยเด้กี่ให้จ่อคลีลี่อยู่เนี่ยชาไปได้ของตาคลีไทยมุนเนี่ยยังจ่อฮัลโหลมาสเตอร์พี่ยังจ่อพี่ยังจ่อเออคนเนี่ยเริ่มจ่อเออพี่ยังจ่อไม่ตีแล้วนะไม่จีบไปพี่เนี่ยนะแล้วพี่ยังจ่อมีเนี่ยทำไรฮัลโหลที่เชื่อตันจ้าจ้าล่ะจ้าบาร์เรเอ้พี่ยังจ่อเนี่ยไม่จ้ใาช่ล่ะแต่พี่ยังจ่อไปดูหรอเขาเนี่ยมันลอกหรอแค่พี่ยังจ่อพี่ยังจ่อเนี่ยค่ะยังยุบเช่นนี้แหละเนาะแล้วตุ๊บคอมพิวเตอร์จะตั้งนานเจนเนี่ยฉันเองจี้อ่ะจะตั้งนานไหมแกมองตอนเซนเนี่ยพี่ไปได้กว่าพี่ยังจ่อลอกหนาวอ๋ออืมคลิลี่ไปน้าทายามเลยเนี่ยชีดูแทนกันไม่ท่าล่ะนะเนาะ calculate the distance the shine must be from the people for this to be balanced of your time ตายอ่าได้เลยอือม distance เลยจะไปอุ้มไปตายอ่ะคอุ่ณาอะ principle of moment อย่างส่วนบางที่มันเนี่ย close by moment เนี่ย any close by moment เนี่ย together เดียวกันมาล่ะอ๋ออะคุ adapt สุดอายุยาวจ้ะเนาะอายุยาวพี่ได้ดู adapt ดูพอเลยเนาะผมว่าอายุไม่ยาวตีได้คลีเลย shine ได้ shine นี่เนี่ยอันดับเนี่ยโมเมนต์ของตัวตาตัวลูกยามนะยากเลยใช่เอ้ยเปล่าเหรอใช่คือเอ้ยชอบกูเสียบ้านเนี่ยไม่เอาเนี่ยตรงนี้จะอ่า0.3เอ้ย0.3เนี่ยไม่เอาชาอะไรซะอ๋อเปล่ายามเนี่ยอ่าในยากขอนเอ้ย207 นิวตันเมตรถ้าส่วนคลีเลียตัวเวกับเปล่าไปทางอ่าเดี๋ยวลืมไปนิดนึงก็คือคลีลี่เป็นน้าทายไหมสอดดิสเซนต์มันตีมาตาอ่าดีแต่ด้วยจะได้รู้เรื่องตัวท้าจริงเนาะโอเคไปจ่ายทาง1.5แล้วใช่ไหม1.5 one point five ก็ 478สุดยอดนะ1.5โอเคเนาะมีจ่าอากว่ามาไทยเมื่อสุยินตุดีบาพิจารณาตาหัวดิดักซี่เนี่ยไปอะไรเนาะต้องเนี่ยอยู่ไปเลยอ๋ออยู่ไปละเนาะโอเคโอเคเราคลิกได้ไทยไหมเนี่ย On what factor does the tiny effect of the force depend? ถ้าพามีอะไรไอ้แชมป์เยอะตมีเข้าใจอืมเยอะเปล่าพอ perpendicular distance อืม perpendicular distance เนี่ยบ้านเนี่ยบ้านเนาะเดี๋ยวบอกมูดีได้ตมีเช็คแล้วทุกวีดีอืมแฟกตาร์มาเอสบาร์เนี่ยตัวคู่เราไม่ห่มได้ตัว
tiny effect ဆိုတာဘာလဲသမီး moment ကိုပြောတာနော် tiny effect of force ဆိုတာ moment ကိုပြောတာနော် moment ကဘယ်ပေါ်ဘယ်လိုအချက်လက်တွေမှာ depend ဖြစ်နေတယ်လို့ပြောထားတယ်ဖက်တာတစ်ခုတည်းမဟုတ်ဘူးသမီး moment definite formula ဒီ moment equal to ဘာလို့သမီးเอชัสเอชัสสามารถไม่รู้ได้เอชัสฮัลโหลเอชัสเย่รู้ที่จ่าร้องอามยุดยุดเลยยี่เพี้ยนนี่จ่าเลยยุ่งคิดเห็น Yes, sir. อืมยุ่งคิดเห็นเบบอมามูดีร้อง Moment. เลยโมเมนต์อ่ะเบปอมูดีเนี่ยลูกพี่แช่เมย์คงอ่ะDistance. ดิสแตนซ์เนี่ยพี่รออืม Fox. โพสต์ด่าเบปอเอเชสุเยเอเชสุเปลี่ยนพี่รอรีพลายลงรู้ยังไงนะลูออชิยะล่ะแล็ปท็อปชิยะมาลูออชิยะล่ะใช่ป่ะใช่เออคุณอาทิตย์ชมเมลน่ะตะมี้ผีနိုင်ดล่ะที่เชฟามีได้แล้วจิเออเออคือตะมี้ attention ไม่ရှိหูบ่ไม่รู้เช่นไลน์แลนด์นี่ไลท์แลนด์นี่ล่ะนับบีเมก็เมด่าตะมี้อ๋อ what factors does the tiny effect of the force depends นับบีเมก็เมเนี่ยยามล่ะตะนี่ที่แค่ซ้อๆยืมผีไล่ตาโอ้อูตะมี้ดีเมพ่อปู่ผีไล่ดิตะมี้ก็ผีเสียจนโนดิย้อนอ่ะผีพี่ตั้วนี่ตะมี้เปล่าง้าเนี่ยตะเลยที่แค่ตีจนโนนี่ล่ะเจ็บอ่ะอึดไม่เปียวล่ะน่ะไม่ติดาล่ะเออดิเชอะกูเจ้าหมูเจ้าจ้าไล่ไปเนาะดิเชไอ้นี่สามวันนี่จ้ะตะมี้โหข้าวไม่ส่องมูยีอ่ะไอ้เบ้ส่องนะคลีด้านโหเบ้ส่องนะฮะล่ะแล้วหมูดิเนี่ยดิเชอะยูไล่ลงไปนี่เนาะไอ้สามวันผิดแม่นี่จ้ะดิเชโหบ้ามาเมโหตะมี้โหมาชั่นสิมาหมูเจ้ามาเบ้ส่องนะเนาะโอเคไม่ผิดไหนวุสุเลยซาผัดอูเนาะเอเจนซี่แกดีติคาบดุไม่ยามเลยบดุพี่จินน่ะดีติคาจ่ายย่อชั้นแท้ชั้นแท้กูดิสาไม่มียาได้เนาะอ๋อแกชั้นแท้นัมเบอร์4เมโก as student rise tries to บาดิแล as student tries to balance a 10 kg bag of rice อ๋อสาไอจีโอดูง่าတော့มั้ยบาดิเนาะโหบัดดิแบกหละ balance ลงပြီးတော့ pivot the beam pivot the ဒီမှာပါဖြစ်လေဒီ beam မှာဒီဒီနေရာဒီ pivot ဖြစ်တယ် using a 5 kg bag of rice to balance ဆိုတဲ့စကားပါနေတယ် to balance ဆိုတဲ့စကားအရာပါဖြစ်တယ်အော် 10 kg ဘယ်လိုရှေ့တို့လားအဲ 10 kg ကိုရှေ့တို့ what should be done ね to balance the best choose the correct answer လို့ပြောတယ်ဒီပါ3 3 move the pivot towards the 10 kg bag ဒီကောင်ကို pivot ကို10 kg bag ကိုတိုးလိုက်တယ်ဆိုရင်ဘာဖြစ်လဲဒီကောင်က balance ဖြစ်သွားပြီပေါ့ဟုတ်ပြီချုပ်ခင်ခင်နံပါတ်ဒီမေကောဟုတ်ကဲ့ရှင်နံပါတ်ဒီမေကောနံပါတ် 1 2 3 4ရဖြေပါ Chinese Excel office မှန်တာပေါ့နံပါတ် email ကိုနံပါတ် email ကိုရွှေကြီးဖြေပါသမီး
Hello, sir. Can you hear me? Number email. What is the principle of movement? What is the prism? Where is the chair? Me, I'll share. So, Christian. Appreciate how little me. Una chair, the mute chair, una share it. The also one, the DT, when me, I share the champion share people. Can share be enough? Okay. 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 Yeah, share people. Yeah. Which chair? What is the principle of movement? So can you share on low which at the medium of one? But I tell you, Mia, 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 at the beat, the beat, What is the principle of movement? Crosswise anti crosswise. Total crosswise moment equal to the bathia. Total anti crosswise moment. Hala, bathito, to balance the system. Sisters are sending to Kubasan, the seashore web ship, not the Weshina web ship, Una Kona, Kotoka, and the web ship, Spana, and the web ship. All of the system look for it. Resistance or a long answer to cool do a balance chip or dread. Close by movement, Susu Bound Tambo, the anti close by movement, Susu Bound Tambo, and Yami, Tao Prince by a moment. I don't know, I don't know. No, they should be. Get us a moment at Pata Luto, Miania, would be shared with TV means, but now to cool, Chichaya. Of the screen at the touch of him. Close him, woman up at the Ludisha, oh, say Shalisha, I mean, old Hagelian. Get my Louis Ballon in. Very woman, eh? Eh, how be? No? Tell you to what? No, yeah. Alam. Tribal look. Ezel, Ezel, when you, any when you, the amount of people. No, Ezel, let them. Oh, sure. Tell you, wake up. No, Kababi, yes, where I am. But I'm kidding. Down what direction? Moderation, the one. And hobby. Lou up, deep, leave out on you. But you're not hard and more like efforts. I took that. Ah. All in any other time, but to go on it, on it, I took that. Ah, effort for it. As you can do, what means look at the logic of my wabble. Yes, sir. Okay. Maybe one, the load is equal to the total weight of the sand and the wheat barrel. Then it, D, Papito, D, we bury it. Man, we got it. Papi, I'm not it. Lonely, I do do it. I made it. Papito, D, there's a tear, Harry. There, D, my D, quite D, my tear, I'm old nine. There's a quaint, eight quay awaited their bar marble. Bang awaited their bar marble. Any alone, my door, I love you for my new.
Hobby, no? The Yes. effort is the force that the worker applies to the wheelbarrow handles. Ero di lek kai ma di te ko de no lek kai ma a te yauk dai de lou tama a ni bi lo the worker apply just enough effort to lift the load tu a di kaung go ma nai bo atwet no ma nai da apply just enough effort tu a ma nai na bo di ma nai bo atwet tu a te yauk dai de explain why the effort is smaller than the load tu a ဒီလောက်တဲ့ပို့ပို့ပြီးတော့သူကအားတက်ရောက်စီလောက်ဆိုတာဒီဘာတွေဘာတွေပါပြောတဲရဲ့ weight လဲပါမင်းဒီမှာရှိနေတဲ့တဲထဲတဲ့ခွက်ကြီးရဲ့ weight လဲပါမင်းဒီဘိန်းလုံးရဲ့ weight ကြီးလဲပါမင်းဒါတွေအားလုံးလောက်လို့ခေါ်လိုက်တယ်အဲ့ဒီလောက်ကြီးတိုင်းသူကအားတက်ရောက်စရာမလိုဘဲနဲ့ဒီလောက်သမားကနေပြီးတော့သူ့တဲ့နော်ပမာဏနည်းတဲ့တံပိုးပမာဏနေတဲ့ effort ကိုပဲတက်ရောက်စီရလူတွေတဲ့ဘာကြောင့်လို့ထင်တယ်လဲတဲ့ဘုရားညာညောကျန်တဲ့ဘာမှဖြစ်မလဲပြန်ပြောကြည့်ကြပါအောင်ဟုတ်တယ် effort ကလောက်တော့မများဘူးတဲ့ဘာဖြစ်လို့ effort ကလောက်တော့မများတာလဲတဲ့ဟုတ်မှန်explain le why the effort is smaller than the load the load ကဥပမာကွာ100 newton ရှိတယ်ဆိုပါစို့ effort က100 newton တဲ့နည်းနည်းပဲသူက100 newton တက်ရောက်ဆရာမလို့100 newton တဲ့နည်းတဲ့ပမာဏပဲတက်ရောက်ပူလို့တဲ့ဘာကြောင့်တော့စုကြီးရဲ့သိမလားမမီးအေးမောက်ကွန်စဟင်တဲ့ပါဘာကြောင့်အားနည်းနည်းပဲတက်ရောက်ဖို့လိုတာလဲလို့မေးတာမင်းတို့ moment ရဲ့ concept နဲ့ပဲဖြေရမှာလေစုကြည့်သိမလားစုကြည့်ဘာမှလည်းအကြောင်းမပြန်နန်းသစဉ် check နော် is teacher ဖြေကြပါအောင်စုကြည့်တော့နန်းသစဉ်တို့စာမမေးရသေးလို့ပြီးနေတာကလေးတို့ဒီခါနေပိုင်မှာတော့မင်းတို့ IG ဖြေတဲ့အခါမှာမင်းတို့အတွက်ဒါရီက not လေ့လာတဲ့အခါမှာအကျွမ်းတဝင်ဖြစ်သွားမှာဒါရီကိုပိုင်အောင်လုပ်ထားဒါရီကမေးရောမေးတယ် IG ကဲဘယ်သူများဖြေနိုင်မလဲနန်းတစင်တို့စူကီတို့အေဂျန့်စုရောဘယ်နှယောက်ဝါရမလဲအေဂျန့်စုအေဂျန့်စုအတန်ပိတ်နှုတ်ပိတ်ဝစီပိတ်နေနေလေအေဂျန့်စုတနေ့မှရှိသေးရလားနိုင်မကောင်းဘူးလို့ဘာညာပေါ်ဟုတ်တယ်မလားချွေပေါ့ရွှေဘိုးဒီနေ့စာမမေးရသေးဘူးနော်ရွှေဘိုးရွှေဘိုးမလုပ်နေတော့ဖြေချက်အဲဖြေလို့ရမယ်ဆိုဝင်ဖြေရတယ်ဘယ်ရောက်ကုန်နော်လူတွေဘယ်ရောက်ကုန်နော်ဖြေချက်ဖြေငါရဲ့ခြာဝရပရိသတ်ကတော့ရွှေကြီးပဲကဲပြောကြပါဘာဖြစ်လို့လူကအားသိစိတ်ဆံမလို့လားဒီချက်မိတာဘာလို့လူကအားသိလဲဒီလောက်လောက်ကကြတော့ဘာဖြစ်လဲနော်လောက်ကအားတက်ပို့ပြီးတော့များတယ်ဘာလို့အားလောက်တော့မများရတာလဲဘာကြောင့်လို့ထင်အဲ effort တရတဲ့နေရာက people ကနေ maximum distance မလို့ပါနာပေါ့ဒါဖြူစင်တက်လားဟုတ်ချင်အဲဖြူစင်တက်ဖြည့်ထားကအမှန်ဆုံးဖြူကိုဖြည့်သွားတာ
According to the principle of moment, clockwise moment equal to any clockwise moment. No, the moment do, due to load is equal to the moment due to effort. But this step, the particular from the AZ to the load is less than this. มันรู้บาลานซ์ဖြစ်ုံနေတာမနိုင်ုံနေပဲရှင်းတယ်เนาะအားလုံးနားလည်တယ်เนาะဒီအကြောင်းတွေဒီတရားတွေလွတ်မြောက်သလားမိုးမဲဒီတရားလွတ်မြောက်တာရှိသလားဒီအကြောင်းတွေဈားထဲမှာပဲတန်နေရလင်းနေတာရမယ်เนาะဟာရှယ်ဟုတ်ပြီ okay ရိုးရဲမလိုတာတွေမပေးဘူးလိုတာလေးတွေပဲကြည့်ခိုင်းပါ แกท้าซวยยอดีแบบมาวายาโจกไกวนี่ดิยึดท้าเลยดีแบบมาแมกเนตตะคู่ตัดท้าเลยเออแล้วเตียซี่อ่ะตะบอเตียรี่อ่ะตันไลท์ต้องရှိရင်ตันไลท์ဆက်กวนဖြစ်ပြီးတော့ဒီမှာอิเล็กโทรแมกเนติกโฟร์ဆိုတဲ့ตันไลท์ซွဲอาร์တစ်ခုဖြစ်လာဆောက်ပြီးတော့အဲ့တော့ဒီမှာကเวทရှိထားတယ်ဒီမှာချိတဲ့ตันไลท์ซွဲရဲ့ဒီเวทရဲ့ဒီမှာဘာဖြစ်နေမှာဘယ်လန့်ဖြစ်နေရအဲ့တော့ ဒီမှာဝိတ်ကဇီရိုပွိုင့်ဇီရိုဖိုင်နျူတန်မေးထားတာဆိုက်စ်အော့ဖ်ဒီဘက်ကဖို့စ်ကဘယ်လောက်နေတဲ့ဘယ်လောက်ဖြစ်မလဲမိုးမန့်ရဲ့ပရင်စပယ်လေးပဲသုံးဖြေလိုက်ရုံနဲ့ဒီဘက်မှာဆိုက်အားတစ်ခုရှိမယ်ဒီဘက်မှာဝိတ်ရှိမယ် weight ဒီ cross wise နဲ့လည်းရင် side r ဒီဘာဖြစ်တော့ဒီဘက်ကမဂနက်တစ်ဖို့စ်ဒီဘာဖြစ်လဲအဲ့ဒီ cross wise နဲ့လည်းမှာပေါ့ဟုတ်တယ်မလားဒီမှာ balance ဖြစ်နေတာဟုတ်အဲ့တော့ distance လေးတွက်လိုက်ရုံနဲ့ဘယ်လိုတွက်မလဲခလေးဘယ်လိုတွက်မလဲဘယ်လိုများသိမလဲ 0.035 ဘယ်လိုတွက်လိုက်လဲတာပြောပါအောင် ဒီကလောက်ဝက်စတာဒီတန်တဲ့အစ်ပွင့်ပေါ်နေမြောက်လိုက်အစ်ပွင့်ပေါ်ဟုတ်ပြီအဲ့တော့ဘာနဲ့ပြန်စားမလဲအဲ့တော့ 20 ကောင်းဆက်လွင်အေးပြောပါညာမပြောပါဘူးရှင်နားလည်လားဟုတ်နားလည်တယ်เนาะโอเคကဲကောင်းဆက်လွင်လုတ်လုတ်ပါအောင်ဒါလေးပြတ်ပြသမ်းပါဘာမေးခွန်းကဘာကြီးကိုမေးอ่ะဘာမေးမယ်လို့ထင်တော့ဘုံမ the c no 450 newton ဒီမှာလူကြီးထိုင်နေတယ်အဲ the person weigh at the distance of 0.5 meter from a တဲ့ ignore the weight of the c တဲ့ငါမျိုးမှာနေရာနည်းနည်းခက်ခက်မေးလိုက်နေပြီလေဒါနည်းနည်းလေးခက်နည်းနည်းလေးပေါ့နည်းနည်းလေး the effort for a stand by the road on the c are f1 and f2 တဲ့နော်ဒီမှာဟိုဘက်ဒီဘက်ကို upward force ကြိုးတယ်ဆွဲထားတာ ဒီမှာလူထိုင်လို့ပြုတ်မကြအောင်
calculate the force F2 by taking moment about A. F2 about A. Taking moment about A. About A. About A. So A. People in the same time. Clear? Yes. People in the same time. 450 jump shit that moment. Yeah. How do you F2 jump shit that moment? Yeah. Also, the bar. Okay, Vashi. 450 the hurry quite ill, but you are near a moment. Hurry F2 so that the time you out of your majority with my Jonas went hurry. The Joe are there of the F2 so that moment. A moment of a party. She got in balance to put it. Oh, sorry. Jala. Jai, jai. Papa, you will know. You won't nominate you. We won't nominate him. Tima Thai, Ludia Leon, us and you down, where she and Lua. Deep diamond were tiny. A is 0.5 meter. But what if you are the pure not in the yard? My own massage in the eye. I did no D time, no, the sit on the swing. Hala to the below 8 meter. She the time, I did what my tidy. Oh, dig out you, do I, Dima, that time of one hold the bella. The dama mother tidy, D joy you, dig out your pure jam, that Joda Packer F2 as well. Joda Packer F1 as well. May that a make on that. The F2 jump shit that moment on it. Allow him late. Made a meal washing shin labor. Oh, Heine. Ebo. Oh, I hope you're going to be done off. เออทานซีนี่ล่ะบอกกว่า That's when B Mata Yam need a force F2 job to the moment of a lot of similar and be more ancient labor. 900 Newton per meter. Newton paru baluru da doa. Newton per meter. Chile Mali. How about 281.25 Newton? Huh? 105 Newton. Huh? Can you see that? Cross my moment, the banana. That's a car. Really, cross my moment, I'm more allowed than you. You open a money. 225 Ah, clockwise moment. Then body F2 jump shit. And clockwise is wrong. Clockwise moment. According to the principle of moment, yeah. And clockwise is 2 a minute. That's F2 jump shit. Then how much is it? 225 is it? Ah, boy. Oh, Newton meter. Na le la. Na le che. Eh, account so le ne baru shit do ne mula. Hari baru tuan ngau bi la. Boss, ye formula ne mau wa che. Oh, account na boy. No, and I say 225 so yeah. No,
Now, force tambo apa lau pilih mana? Force tambo apa lau pilih mana? Moment di 225 sini, force tambo apa lau pilih mana? Cek 225 ni 0.80 divide lo biar mana? Tahu tak apa? Asal cek 281.25 newton. Mana apa? Ada tu ni force tambo. No? Moment tambo ini dua dua biro mah force dua biro. Siapa no? Yes. Una cek temui ada cara dia divide lo lah. Ah, hobi hobi. Tapi sih biar tambo temui ada cara lo lah. Okay. Okay. แกท้าสุยินดีเนี่ยพ่อว่าโมเมนต์ปุ๊บสาวบรรณาปุ๊บเราต้องชิมทะเลด้วยใช่ไหมเจ๊เจ๊บีเนี่ยอ่ะปุ๊บนั่นเสร็จเราชิมเนาะโอเคเออจ้าจีบีดูรถเช่นเนี่ยเราว่าน้ำมาทางโน้กูว่าตาโก้ลูกเป็ดว่ากูทำไมกูยิบบอกว่าฮัลโหลที่เชื่อเราดีมาน้ำทางเนี่ยลูเรียกตัวกันเราสาวได้เช่นเนี่ยลูเรียกตัวกันเราจู่ๆอย่างลูกบีเนี่ยอันนี้เราไปทำอะไรเนาะไม่จำอ่านไปกูเชื่อเลยอย่างเนาะเราเจ้าเนี่ยประชาชนเจ้าสิรู้ขั้
आलू प्याज़ जी बा प्रशाने ड्रेस ठीक है रिवेशन पिया भी वो लो दे ला मलू जे तभी फर्स्ट मासा मुझे पिया मामू ना लामे अपन को खांदे को दे में अरे अखांदे का रोमिटा मामे में मामे दे बुबो ना फाइनल यो मामे मा अरे प्रशाने ड्रेस ठीक हो निनो दबाओ या ना रिवेशन भी आमों बलो हुए सुने अगर मोमेंट आप यहाँ बेबी बिचे दे दो है मोमेंट ऐप दे रोज़ या सही शान प्रेशर डेंसिटी या ले मेरे टेस्ट मार्क की और टेस्ट मार्क डेंसिटी वे भी रहा है हो जाए मलाई और प्रेशर ठीक पादी ला है मैं पाऊं पाऊ पाऊ ठीक है मैं पाऊ जे रे लो लो बो लो रे लुची है लेकिन आप या लो बो लो लो रे लुची दला अरे यार मैं मिलो बहुत ला ना प्रशांत खाने मिलो ताज़ हुई है इशारों शेर बग को बातें मिले सुई है अखान अत्ते कोते में ना हला अरे अखान ते दिन जा मैं मम्मी दे वो फाइनल यार मम्मी में ओके ताज़ हुई है इशारों रोकोरे जिया छे क्यों बा ओ छे आ प्रशांत ने जैसे दिया आ प्रोफेशन पियान बो मिल बाला ये हम लोग दिशा मिले ली अराजा फिर वो पियान बोलो ला तो दिया हुआ ना ले ठाउं दिया वा लो आ जैसे ही बदु मामा ठाउं तो में वो बदु बदु रिक्वेस्ट ले उठा ले तुम्हें वही दिशे आ वही क्या ने लूरे आ पियान हम से दिशे पियान भी भी बा ओके ना शेर बागो अते बते या वे बियां बियां में बो ओके हाँ ना ओके देना एस यू लाइन ना लोग बे में टाइम है खले रूप का ले सारा चोपा ठान ना वो मोमेंट ने पते लो सही शाया भी ना हो छे यार यस यू नो आईजी लेवल ऑफ पी नाइन ने भी हो जाए मला ना आईजी लेवल ओ मिनो पी नाइन ने भी वो आईजी डांट ने रे खले रे मे को म्यो रे ओ छेशिन ब्या नी ना नो यू नो एसे फिट तो आ ก็รู้ว่าเราไม่ลงเนี่ยเนาะก็รู้ก็ขอไหมเนาะอองคันจออองคันจอไม่ใช่เนาะชูคิงคิง
Present teacher. Shami. Present teacher. Counsel Lin. She is in Lin. She's in Lim Shu. Well, I'm dying now. You know, Kim? Roger. None the same. Present teacher. Yang Champiezo. Present. Pine Corpio. Lived in Harahara. Fusing that. Oh, she was. He hang jaw, not river. He hang jaw. He's a bear one. Shanta, can't jaw. Oh, she was. Shwebo. Shwebo. Shwe yi lin. She is her. Tan Phyu Zin. Tan Phyu Zin, she la. No, she you know. That was a beat up at a devil. Tan Tisa. She went. Tossing yay. You told me she right. You told she a chair. Eh? She is here. Where you talk your nana? Oh, you talk your nana. You kick him. You're pretty cheap. We eat more. Present teacher. Suki. Present chair. A chance soup. A chance soup. Yeah, what? A chance soup. What do you want to be Agents who pay out though. Una agents who can never tuna. Like your outdoor arm then. Agents who could not summon it on a tissue needed. I'm a pian pian matthew. Okay, try about it. At the Rokoma cock and material, she did lah. I don't, dear good. Then I'm a share Rokoma for you and a good and my bite, she did lah. She bound, no? Get in it, moment on a pat of your shinario. Bama, nominate, machine. Bama, nominate was on 8 year old with him and Hogan. Not And you cross my movement and yam. Post time yam, this thing I name it. This thing I'm yam, post time, darling. Do the Japan. Moment the pastor in effect, I reforced that distant bomb about the pastor in it. Moment so that the tiny effect of the post, I will call it. And if you are so lame, not the yard, little Bama, who shall have the Nazi machine. Not the nephew of the Dari, we are going on. Okay, I'll see you next week. See you next week, your boy. Have a nice day. Bye. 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 Bye.